ဆုံးသက်အတန်ဟာကျွန်တော်မြန်မာတွေရဲ့အားနည်းချက်လို့ပြောလို့ရတယ် because as you know ကျွန်တော်မြန်မာစကားမှာအဆုံးသက်အတန်မရှိဘူးအဲ့တော့ English မှာအဆုံးသက်အတန်ရှိတော့ရုတ်တရက်အဆုံးသက်အတန်နဲ့ပြောရတာကျွန်တော်တို့ခက်နေမှမပြောတတ်ဆိုတော့သူ့ကိုကူစားတဲ့အနေနဲ့ကျွန်တော်အခုလိုမျိုးဗီဒီယိုလေးတွေလုပ်ပြီးတော့အဆုံးသက်အတန်လေးတွေကိုမျှဝေပေးနေရပါဘောနော်ဆိုတော့အရှိဗီဒီယိုမှာ B အတန်ကိုပြောပြခဲ့တာရှိတယ်ဒီနေ့ဗီဒီယိုမှာ C နဲ့ D နဲ့စုံတဲ့စကားလုံးတွေပေါ့နော် C and D အဲ့ဒါတွေကိုကျွန်တော်အတန်ထွက်ချပေးမယ် but တစ်ခေါက်ပြန်ပြောပါပြရစေဘာလဲဆိုတော့ဒီလိုအဆုံးသက်အတန်ကိုလေ့ကျင့်တဲ့ဗီဒီယိုလေးတွေလည်းတို့ကြည့်ရတာသဘောကျတယ်နောက်ထပ်လည်းဆက်ပြီးတင်စီခြင်းတည်းရဆိုရင်ကျေးဇူးပြု comment ထဲမှာ more လို့ရေးထားပေးနော် because more လို့ရေးထားအတွင်းအရန်အားဖြစ်တယ်ဗျလည်းတို့သဘောကျကြောင်းလဲကျွန်တော်လည်းတီးခွင့်ရသွားပါဘောနော်ဒါဆိုရင်အခုလိုမျိုးဗီဒီယိုတွေနောက်ထပ်ဆက်ပြီးတော့မျှဝေဖို့လည်းအားဖြစ်သွားတာပေါ့လေကဲစလိုက်ရအောင်အဲ့ဆိုအရင်ဆုံး C ဆိုတဲ့အတန်လိမ်မုတ်တန်ပါရတယ် like music music lyric like lyric မဟုတ်ဘူးနော် lyric lyric epic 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 မဟုတ်ဘူးနော် legend epic မိုက်တဲ့တခုမှမမှန်အဲ့ဒါ legend epic mythic public နောက်ကဆိုတဲ့အတန်လေးထွက်ပါစေလီမုတ်တန်ပါရတယ် like public အလောက်ပဲလုပ်လို့မရအောင်လီမုတ်တန်ရှိရရှိရမယ် public public ဒီစီတန်လေးကျွန်တော်ရအောင် tongue twister တခုရရှိရဗျ but တို့ကျွန်တော်ဒီ video ထဲမှာမပြောတော့ because video ရှည်သွားမှာဆိုလို့လေ comment ထဲမှာတော့ထည့်ထားပေးမယ် okay so တခြား comment ထဲမှာကြည့်ကြည့်ပေါ့ let's just try it right black black clock black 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 it's so fun but black black clocks black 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 rocks yeah that's it black black clocks black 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 clocks black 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 rocks okay that's the tongue twister but so that yeah but ဒီတခါ D တန်ဘက်ကိုဆက်သွားကြည့်အောင် D ရဲ့အဆုံးသတ်အတန်အရန်များဖို့ရှိတယ် because ဒီတဲ့အတိုင်းပဲမဟုတ် verb တွေကို past tense တွေပြောင်းတဲ့အခါ ed ထည့်ကြရရှိရအဲ့တော့ D နဲ့ဆုံးတဲ့စကားလုံးတွေကအရန်များသွားမယ်ဒါပေမဲ့အဲ့ဒီ ed နဲ့ဆုံးတဲ့စကားလုံးတွေကိုထွက်တဲ့အတန်ထွက်လေးတွေပေါ့ကျွန်တော်ဒီနေ့ video မှာတော့မပြောသေးဘူး because ဒီတဲ့အတိုင်းပဲတအားရှိသွားမယ် but လည်းတော့အဲ့ဒါဆက်ပြီးတော့သိချင်တယ်ဆိုရင်တော့ကျေးဇူးပြုထည့်ထားပေးနော် because ဒီလိုရှိရအဲ့ဒါက ed နဲ့ဆုံးတဲ့ဟာတွေကများတော့လေကျွန်တော် video လုပ်ရင်အဲ့ဒီဟာနဲ့တင် series ကတော်တော်ထွက်လာဖို့ရှိရကျွန်တော်တော့ဖြုတ်လိုက်ရမလားလို့တော့စဉ်းစားနေရပါတော့တခါတည်းဟို F နဲ့ဆုံးတဲ့ဖက်ကိုတော့သွားချင်တယ်ပေါ့လေ but လည်းတော့အဲ့ဒီ ed နဲ့ဆုံးတဲ့အတန်ထွက်လေးတွေကိုရောကြည့်ချင်မလားလေ့ကျင့်မလားပေါ့နော် comment ထဲမှာတော့ကျေးဇူးပြုပြောထားပေး but လောလောဆယ်တော့ D နဲ့ပဲဆုံးတဲ့စကားလုံးတွေနဲ့တစ်ချက်ပြောကြည့်မယ်ပထမဆုံး food food d ဆနာဆိုတဲ့စီနဲ့စုံတဲ့ဟာကျတော့လီမုတ်တန်မပါလို့မရဘူးညာအဲ့မဲ့ဒီအတန်ကျတော့လီမုတ်တန်တော့မပါဘူးတကယ်နဲ့စကားပြောတဲ့အခါတော့ဘယ်သူမှ food I like the food အဲ့လိုတော့မပြောဘူးပေါ့နော် but လေ့ကျင့်နေတဲ့အခါလိုတာထပ်ပို့ပြောမယ် d ရှာကအဲ့ဒီအာကောင်ဒီတွားရဲ့အနောက်မှာအာကောင်မလေးရှယ်ရပြီးရင်အပေါ်ခုံးတက်သွားရှယ်အဲ့ဒီအခုံးအဆက်လေးကိုတွားပြီးတော့ကန်လိုက်မယ် d အဲ့ဒီတန်လေးပေါ့ဗျာ food I like the food sad sad what you said I'll be wrong if I believe in what you said မင်းပြောရဲစကား could L တန်နေမပေါ့နော် could would should d ရအောင်ထုတ်ပြီ d should goodချက်ချင်းမဟုတ်ပါနော် d ဆိုတဲ့အတန်ရအောင်ထုတ်ပြီ good badချက်ချင်းမဟုတ်ပါနော် bad need redဟာတာနည်းနည်းလေးရောချင်တယ် R တန်ပါ R တန်ကိစ္စတော့မလို့နောက်နေ့ထုံးစံတိုင်းပြောပြမှာပါ but လောလောဆယ် R ကဆိုရှာရဲ့ဘေးကဒီလိုကော့ပြီးတော့မှလက်ရက်တာ哦ရှာထိတ်နဲ့မဟုတ်နော် that'll be Indian accent okay so don't pronounce it like that it's a little bit difficult so not like that I really like red color not like that doctor nah red head စင်ပြီမနော်ပြီးတော့ tongue twister တခုထည့်ထားပြီးတယ်ချက်ချင်းအောင်
Dad said the bread spread made his head red, so Fred fled and hid under the shed. Now you know, Dad said the bread spread made his head red. Made his head red. Made his head red. So Fred fled and hid under the bed or shed. Dad said the bread spread made his head red. So Fred fled and hid under the shed. Okay, that also did that simply be tomorrow. But ပြန်ပြောပြရစေဒီ video ကြည့်ရတာအကျိုးရှိတယ်ခုလိုမျိုးအဆုံးသတ်အတန်တွေကိုလေ့ကျင့်ပေးရလေနောက်ထပ်lesson တွေတင်ပေးစီချင်တယ်ဆိုရင်ကျေးဇူးပြု comment ထဲမှာ more လို့ရေးထားပေးနော် because more ဆိုတာလေများများတွေ့ရင်ကျွန်တော်လည်းများများ share ဖြစ်ဖို့ရှိတယ် more ပျောက်သွားရင်ဒီ video ပျောက်မှာပါ really I can't really upload the videos without you guys watching and yeah more လေးရေးထားပြီးတော့တကယ်အားရှိပါတယ် so နောက် video နဲ့တူပြန်ဆုံမယ် okay more ရေးဖို့တော့မမေ့နော်နောက်တစ်ခုကအခုလိုမျိုးတော့ English မှာရှိသမျှအဆုံးသတ်အတန်တစ်ခုမကြံအပါဝင် Phonetics နဲ့ပတ်သက်တဲ့ lesson တွေကိုပြည့်စုံပေါ့နော်တနေရာထဲမှာစုစည်းပြီးတော့မှလေ့လာချင်တယ်ဆိုရင်ကျွန်တော်စီမှာ Phonetic Course ရှိရဗျာဒီ course ကမြန်မာမှာအပြည့်စုံ course ဖြစ်တယ်တစ်ဆက်တည်းမှာကျွန်တော်မြန်မာတွေအတွက်တီးတန်းဖန်တီးထားတဲ့ course ဖြစ်တယ်မြန်မာတွေလုံနေကြအတန်ထွက်အမားတွေကိုကုစားပေးဖို့ဆိုရည်ရွယ်ချက်နဲ့ဖန်တီးထားတာပေါ့နော် so ဒီ course ကိုစိတ်ဝင်စားဆိုရင်တော့ကျေးဇူးပြု comment ထဲမှာ Phonetics လို့ရေးထားပေးလို့ရပါတယ် so နောက် video မှာအတူပြန်ဆုံမယ်နော် see ya